Mamistry Channel ပရိသတ်များ အားလုံးပဲမင်္ဂလာပါခင်ဗျာ Mamistry Channel ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးသွားခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးသူမဟုတ်ရလွိုင်းကော်ရဲ့လာမင်းတဲ့ကလူလို့အမည်ရတဲ့စိတ်ဝင်စားပွဲဇာတ်လမ်းလေးရဲ့အပိုင်း၁ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့တင်ဆက်သူကိုစောပဲဖြစ်ပါတယ်သုံးမွေးဖွားဖွားလေးတွေထူပိန်းနေတဲ့ဝါလဲလဲလွဲအိတ်ကလေးကိုလွယ်လျက်နဲ့မောင်ကကားပေါ်ကနေဆင်းခိုက် အိမ်မှာဧည့်သည်တွေရောက်နေမုံတောင်ကြီးရလေအကိုကြီးစီကိုလာနေတဲ့အကိုရဲ့တငယ်ချင်းဦးစန်းကြီးတို့မိသားစုပဲအဲ့ဒီတော့ပြောတော့မုံကပြောပြီးတော့မောင်တိတဲ့လေးလေးဆိုရင်အဖေမနှက်ကပဲပြောတယ်အန်ကစင်းတို့လာလေကြမယ်တဲ့မုံစနေသမီးတော့ကတောင်ကြီးကိုသွားလေခဲ့တာအခုထိပြောတော့စမ်းချောင်းတွေဘာတွေရှိတဲ့တောတောင်တွေပဲလဲရောက်ခဲ့တာလေးလေးဆိုရင်ခွင့်ယူပြီးရွာပြန်ဒေါ်လေးဆိုလက်ထပ်ယူတဲ့ပ
တရိယာကြရဖြစ်နေမှာမုံကတော့ခလေးလိုပဲပေါပားကြည့်စင်စွာရေမောပြောတော့လေးလေးဆွေကလိုက်ရည်တယ်အေးကွာငါခွင့်ယူတာစောသွားခဲ့တာအဲ့လိုညှိလိုက်ခြင်းသေးတယ်မုံဆိုတာလေးလေးဆွေလက်ထဲကြီးလာတယ်လို့ဖြစ်ရတာမို့ခလေးလိုပဲမုံဆိုးနေကြဖေဖေစင်ကာပူသွားတာအန်ကယ်စင်းတို့သိတယ်တဲ့ဒါမဲ့အဖွားနဲ့တွေ့လဲဖြစ်တာပဲဆိုပြီးမိသားစုအလဲလာရတဲ့လေရန်ကုန်ကိုအန်နီနုကဖျားပူလာခြင်းနေရတဲ့အဲ့လိုတိထားသမျှတွေပြောပြပြီးမုံကမှန်တကားရွက်ကြီးကိုတွန်းဖွင့်ဝင်တော့တကယ်ပဲအန်ကယ်စင်းတို့မိသားစုဖြစ်နေကြသည်ပါပဲအန်ကယ်စင်းဘေးမှာထိုင်နေတာအန်ဒီနုမုံအလဲရောက်စဉ်တုန်းကတော့အရန်ကိုအလိုလိုက်ဆိတ်ရှိခဲ့တယ်အန်ဒီနုရဲ့လှပချုံမွေးတဲ့မျက်နှာလေးကိုမုံကဘယ်လိုမေ့လို့ရမှလဲလဲနည်းနည်းလေးဝါလာလာပဲရှိတယ်ဒါပေမဲ့လှနေသည်ပါပဲဒါပေမဲ့လူကြီးတွေကြားမှာဆိုဖာတစ်လုံးမှာထိုင်ရင်းနဲ့အိန္ဒြေအကြီးစားနဲ့လူတီကြီးလုံနေတဲ့လူတယောက်ကိုမုံကခက်ဆူဆူလေးကြည့်မိရပါပြီပုံကောကညနာကြီးမုံတီတီဖြစ်နေတယ်လက်ထက်ကသတင်းစာကိုအလွတ်ကျနေတဲ့လူကြီးဖတ်နေတဲ့ပုံလူကြီးတွေကရီမောပြောဆိုကြပြုံးချဖြစ်နေကြတဲ့ကြားထဲမှာညနာတီကြီးနဲ့ရေးရရစတိုင်ထွားနေရလူမျက်ခုံးသူကြီးကိုတွန့်ထားသေးတယ်ညနာကလေးတောင်ကြလျက်နှာတိုင်းကထင်းနေတိုက်ပုံအင်ဂျီတွေဘာတွေနဲ့တက်တဲ့ရဲ့ဝတ်ထားပေမယ့်စိတ်လွတ်လပ်ရပါလာတဲ့ဧည့်သည်ပုံမျိုးမဟုတ်ဒီမျက်နှာကိုမုံမြင်မှုပါလေလေဖြတ်ဆိုသူကလည်းမှုန့်ကိုတစ်ချက်လှမ်းကြည့်လိုက်တယ်မုံကတွေးတယ်လို့လေကြည့်မိရကနေချက်ကနဲ့မှတ်မိလိုက်တယ်ရခုံးသူကြီးနဲ့ဒီမျိုးဝန်းစုတီတီကြီးကိုမုံကအမြင်ကပ်ခဲ့သည်ပဲတိတ်နင်းတိတ်ငိုကြောရှိတာပဲငိုပြဲအဲ့လိုအတန်မမာကြီးကိုချက်ချင်းကြားမိလာရတယ်မဟုတ်ပါလားလေဘသူရှိမှလည်းမန်ပေါ့အာမန်ရဲ့သဘောကိုဆောင်းပြီးတော့အမည်ပေးခဲ့တာဖြစ်ချင်းဖြစ်မယ်ဒါမဲ့အလွန်မဲမဲတဲ့ကိုမန်ဟော့မီးလေးလာလာဒီမှာအန်ကယ်စင်းတို့ရောက်နေကြပြီဒါဘသူလည်းသိလားအဖွားကရီးပြီးတော့မေးတော့မုံကပြုံးပြီးတော့အန်ဒီနုဘေးမှာထားလိုက်ရင်းကမှတ်မိတာပေါ့အန်ဒီနုမဟုတ်ချစ်တဲ့အန်ဒီနုပဲဥစ္စာဘဲမေ့မှလည်းအခုမှပဲလာတော့တယ်အန်ဒီနုရဲ့အဲ့လိုချွဲတော့မျက်နှာထားကြီးနဲ့မကြိုက်တယ်လို့ကြီးလှမ်းကြည့်လာတဲ့သူ့မျက်နှာကိုအံ့ဩစွာမုံမြလိုက်ရသည်ပါပဲအန်ဒီနုကိုမုံကချစ်ခင်စွာချွဲနဲ့ပြောနေရကိုဘာကိစ္စ तू ကဂျားတွေကနေဥပရပါတဲ့လေမုံနဲ့ဖြင့်စကားတစ်ခွန်းတောင်ပြောရသေးတာမဟုတ်အလကားနေမျက်နှာကြောလာတင်းပြနေရလူ तू ကရောဘာတူလဲအန်ဒီနုကရီလျက်မိတော့မုံသိနေပါလျက်နဲ့ तू ဘာတူလဲ तू ဘာတူနဲ့စိတ်ဆိုးတာလဲအယက်တီတာပဲနော်အဲ့လိုမောင်ကအကျင့်လေးအတိုင်းမအောင်ဤနိုင်စွာပြောတော့ပို့ပြီးတော့မျက်နှာတန်ပတ်တင်းလာတာမို့အတန်ပြက်ထွက်မှမျက်ကြောတွေပြက်ပြီးအသေးလိုက်ကြီးဖြစ်နေမှာအလကားမှအဲ့လိုစိတ်ထဲကနေမြစ်တာပို့တယ်အဖွားကရီမောလျက်အန်ဒီနုကိုကြည့်ရင်းကစွာတဲ့နေရာမှာအဲ့ဒါသာကြည့်အဲ့လိုပြောတော့ဟုတ်သားပဲမန်းကလည်းမျက်နှာကြီးတည်နေလိုက်တာညီမလေးကိုမမှတ်မိဘူးလားမှုံလေရမုံဦးလေအန်ဒီနုကစူဂျင်တလူလေးတစ်ချက်ကြည့်ပြီးပြောတော့သူကမုံကိုလှမ်းကြည့်ပြီးလက်တွင်းကသတင်းစာကိုချတယ်။ဟယ်လိုမုံကျောင်းကပြန်လာပြီလား။ဒါတက်တက်ရွှဲတာလို့တွေးဖြစ်လျက်မုံကမျက်မှောင်လေးကုတ်ကွေးပြီးကြည့်တော့သူကလည်းခက်တီတီပဲပြန်ကြည့်တယ်။လူကြီးတွေကိုကြည့်တော့ဂျစ်တူနှကောင်ကိုသဘောကျတယ်လို့ပြုံးပြီးတော့ကြည့်နေကြသေးပါပဲ။ရှော့ပေးခြင်းနဲ့အကျဉ်းမရှိတဲ့ဒီနှကောင်တော့တွေ့ကြပြီပဲဆိုတဲ့အကြည့် Yes မုံကျောင်းကပြန်လာတာပါ။သူကမှဟယ်လိုလုပ်လာတဲ့အခါမှာမုံကလည်းပြန်ပြီးတော့ yes လိုက်ရင်ပေါ့သူမြောင်းဝန်းထဲမှာတစ်ချက်လက္ခဏာဖြစ်သွားကသဘောကျတယ်လို့တက်တက်ပြုံးရိပ်တန်းနေနောက်တော့ပြန်ပြီးတော့မျက်နှာတီသွားက तू ကသိပ်စွာတာပဲမမေငယ်တော့အတိုင်းပဲ
ตัวบาดาตัวเฉาะเลยแม้สุขันติอ๋องอบ่ได้แต่สู้แล้วแหละจ้างโจจ้างจ้าขอตั้วยามล่ะสุบิตัวอัปเจ็ดเต็มดีล่ะไงจ้องไงนาวจ้ารอมัมมี่เปลี่ยนพอนายอ๋อมันยังกาวเนี่ยมองอยู่กูจ้ารอมัมมี่บ่ได้มองว่าเลยเลิกกูไปบิ่รอคัดดีๆจะเช็ดจีอ๋ออ้าวมาเยเซงกูรู้ว่ารอมองกูเอาไว้ที่ทางสองข้างนี่ล่ะจ้ารออยู่บิ่รอเฉาะอยู่ในเมียวล่ะเลยบิ่รอบุญเลี้ยดูจ้ารอคุ้มมาบิ่ เฮ้ยเบียร์บุญคุ้มมาเบียร์กันแล้วสิบีโร่งาวดูการจัดการนี่บีเช้าเนี่ยมีอบจีด่าเนี่ยแม่โมโหละบ้ามีโร่เนี่ยงาลูกตั้งเงินจีนไปเจอหาจ้ารอยู่จอยมจอยเนี่ยเงาดงอาเกย์สารีอาศัยยี่มันยังเนี่ยก็ปล่อยทำยาเชียงเชนเนี่ยจ้ารอลูจีเรามาฮีจีเนี่ยจ้าดีบ้าไปมองดูเจเน่เบียร์บุญเขยันยังเลี้ยงเบียร์บุญจีนมีอะไรเท่ากันนี่คุ้มมาเบียร์เนี่ยสี่เลี้ยงนี่เล็กกว่าที่ยี่ปีนี่ยามูแต่เกลี้ยงสิสูสูเนี่ยตัววัวด้วย
ုတ်ပြီးထိုင်နေရပဲဥစ္စာမမ်းပဲဖြစ်မှာလို့ငယ်တော့အတိုင်းပဲညကြောပြက်ကြီးမုံကပြောပြီးတော့အဲကန်းကနေထွက်သွားတော့အော်ဟဲ့ဒီကလေးနဲ့ကို့ကိုမှန့်ကိုဒီလိုပြောရသလားကြည်ကြည်အဲ့ဒါကကြည်တော်နုရေမိမုံကလေးဆန်တာစွာတေးတာလက်ကုံတော့ပါရဲ့ကဲမီးလေးမန်ရေညီမလေးကိုခွင့်လွှတ်လိုက်ပါကွယ်အိုးဘဲနဲ့တားမန်ကအပြောမကောင်းတာကလေးကိုရန်စကားစပြောတာ तू မန်တော့ရိုင်းတာမိမမကြိုက်ဘူးပြောရဲ့နဲ့ तू ကစွာတာကိုဗျဟဲ့ तू ကကလေးမုံကအပေါ်တက်လေကအတိုင်းတက်လာစဉ်အဲကင်းကစကားတန်တွေကလိုက်လာနေစဉ်ကောင်းတယ်သိပ်ပဝင်မြင့်တာပဲစုကန်တိကနေသေးအဲ့လိုရင်ထဲကနေပျော်သွားမိရသေးပါပဲဒါပေမဲ့အဲ့ဒီလောက်ထိတောင်းအကျိုးမပြေတဲ့မန်းဆိုတဲ့သူနဲ့မုံကိုစစ်စစ်ထားဖို့ကိစ္စဖြစ်အန်ကယ်စိမ့်နဲ့အန်ဒီနုတို့ရောက်လာကြမှန်းဖေဖေတို့စောင့်ကြဖို့ဆုံးဖြတ်ထားကြတာတွေကိုမောင်ကအဲ့ဒီတုန်းကသိမှမသိနိုင်ခဲ့ပဲလေဒါကြောင့်လဲသူစုကန်ထိတာတခုတည်းနဲ့ပျော်နေမိကြရသည်ပါပဲဟမ်ဖွားရလဲမောင်ကကလေးပဲရှိသေးတာအဲ့လူကြီးနဲ့မစစ်စစ်ထားခြင်းမအောင်သိတ်ကြီးကြတာပဲမောင်ကညင်းလို့ရှိရင်ဖေဖေစီစဉ်နေတဲ့တဝက်ကိုအန်ကယ်စိမ့်တို့ကိုလှည့်ပစ်လိုက်ရမယ်ဆိုတာကြီးကတော့ဘယ်တရားပါမလဲတခါမှလည်းဒီလိုဥစ္စာမျိုးမုံမကြောက်ပါဘူးမောင်ကမျက်နှာကလေးအိုးကအဖွားကိုပြောတော့အဖွားတစ်ချက်ကြည့်တယ်ဖွားရဲ့ကြည့်တဲ့မှာမုံဘက်ကလိုက်ပြောပေးမဲ့အရေးရန်ကိုမျက်မမြင်မုံဖြင့်စိတ်တက်ကြီးကိုကြားလိုက်ရပါတယ်အဖြစ်ဟဲ့မတရားဘူးမပြောနဲ့လေသူတို့ဘက်ကညင်းရင်အင်္ဂယ်စိမ့်တို့ကသူတို့စီစဉ်တဝက်မုံကိုပေးမှာပဲဒါနှစ်ဖက်မျှတာတဲ့သဘောတူညီချက်ပဲညီတို့ငယ်ကလေးကအဲ့လိုသဘောမျှထားကြတာအခုကြီးကောင်ဝင်လာတဲ့ညီတို့နှစ်ကောင်ကိုစစ်စပ်ဖို့တန်ပြီးဆိုပြီးစီမံကြဖို့ဖြစ်လာတာညီရောမန်ရောတက်ကတော့တက်ကြပြီအတိလေပေးထားတဲ့ပြီလို့လူကြီးဘက်ကသဘောပိုက်ထားတာမို့အခုညီတို့နှစ်ကောင်စလုံးကိုအတိပေးတာပဲမတော်ကြီးစားတနဲ့ထားလိုက်ကြမှာစိုးလို့ကြီးစားလည်းမထောင်တနံလည်းမထောင်မုံအဲ့ဒီမန်ကိုလည်းမကြိုက်ဘူးတိတ်မုန်းတာပဲဒီနေ့တွေ့လာတာအောင်နိုင်စားကျင်နေပြီညီကရောစကားကောင်းပြောလို့လားဟိုကနေခတ်လို့ဖြစ်မှာပေါ့မျက်နှာမထားတဲ့ပဲဖြစ်နေရှာနေမှာအဲ့ဒါဘသူနဲ့စိတ်ဆိုးတာလဲမျက်နှာတည်တလေဘာလေးနဲ့အင်းရှင်လုတ်ပြီးအာမနာနဲ့စွာနေရညီနော်မိမုံကြက်ကြက်ရိုင်းညီဖေပြန်လာမှတိုင်ပြောမယ်အခုပဲကြည်အဖွားအဖြစ်အခုလေးကမတ်လူဖြစ်နေပြီမုံပဲစိုးနေတယ်လို့ကြည်အပြောခံရတာမို့ရင်ထဲမှာဝမ်းနဲ့ပန်းနဲ့ဖြစ်နေတယ်မစစ်စက်ဦးဖွားမုံမစစ်စက်ချင်ဘူးအေးအဲ့ဒါဖြင့်ညီဖေဖေရှားတဲ့စီစဉ်တဝက်ပေးလိုက်ပေါ့မုံကောင်းလေးဆက်ကနဲ့မခံချင်မုံလေးနဲ့ထောင်လျက်အိုးဘာလို့ပေးရမှာလဲအလကားအမျက်ကြီးစားပါဇက်ထက်တွေ့ရထွက်သွားလျက်မှာမောင်ကကလေးလိုပဲဟမ်းမဆောင်နိုင်စွာမိုင်းတွေချနေပုံလေးနဲ့ဖွားကိုပဲနှိပ်ပေးနေမိရပါတယ်ဘသူမှမုံကိုလိုက်ပြောပေးခြင်းမပေါ်ဖွားကလည်းမန်းပတ်ဖေဖေကလည်းမန်းပတ်ပဲရှိနေပြီးသားရှိတာမို့မုံကိုမန်းနဲ့ဆက်ဆက်ဖို့သဘောမျှထားသည်ပေါ့ပလဲရဲ့မြို့မှာဆုံးဖြတ်နိုင်သူဆို၍ဖွားရဲ့ဖေဖေရဲ့ပဲရှိတယ်အခုကြတော့ဖေဖေရောဖွားရောမန်းပတ်ကဖြစ်နေမှမုံတယောက်တည်းမဲပြတ်နဲ့ရှုံးပြီပေါ့ဒီမှာပြည့်ထုနဲ့မောင်စိမ့်လို့ဆိုတာငယ်တငယ်ချင်းတက်ကတော်မှာအတူတူတက်ကြဘွဲအတူတူရကြမောင်စိမ့်ကတောင်ကြီးမှာနေတက်ကတော်မှာမြေတားရှိခဲ့တဲ့နုနုနဲ့အိမ်တော်တွေကြညီဖေဖေလဲညီအမေနဲ့အိမ်တော်ကြရှမ်းပြည်နယ်မှာလိမ္မော်ကျန်၆ချွတ်သီးခြံတွေရှိတဲ့မောင်စိမ့်နဲ့စီပွားဆက်တူစီတူဘူးဆက်ယုံနန္ဒတိစီတူဘူးဆက်ယုံတွေတိကျကြဟောဒီဘက်မှာရှိတဲ့ရတနာဆိုင်လုပ်ငန်းမှာလဲမောင်စိမ့်တို့ဘက်ကဆက်တူစီပွားဘက်ပါကြနဲ့နှစ်ဖက်စီပွားတစ်စီပွားတည်းရှိကြတာနှစ်ရှိပြီ
อภาพเปียวพี่รอกวนอีกโกหล่านอยู่กากวนยกโกนัยวัตถ์ถ่าพี่รออยู่เลยท้องปูเลยกาท้องตัวก็กอดแท้เลยแค่มองมองเซซะกะเลใส่ท่าเลยกวนตีเซกะเลတွေကိုแท้เลยสมมุติว่าเนเน่พาลาเน่ลิญญ์ปွင့်เลยကိုแท้กากวนยกโกบะซะแท้เลยละต้วยอ่ะท้องโกเบิมาละตบัวเนี่ยตั้วตบเลยมုံมาถ้วยกันเลยโกพาไปมาฉาท่าไปไล่เลยใส่แท้มาแม่งไกษาจองมอจาเนี่ยดีบาเว้ยเนยแท้ยลูกเดียวเนี่ยมုံมา စစ်စရာတော့မယ်အဖြစ်ဘလောက်ထိစိတ်ညစ်ဖို့ကောင်းလိုက်ပါသလဲညနေထားမှာကြောကြောနဲ့ညနာကြီးအပြတ်တဲ့ပုတ်တီနေတဲ့လူကန်လန်တယောက်နဲ့မုံကပျော်ရွှင်စွာစစ်စလိုက်ရမှာလေလားအဲ့ဒါနှစ်စီးပွားမကွဲအောင်စီစဉ်တစ်ခုတစ်ခုတည်းဖြစ်အောင်ညီတော်နှစ်ယောက်ကိုဖြင့်လက်ဆက်ပေးကြမယ်လို့ညီမမေမဆုံးငင်ကလေးကညီဖေဖေနဲ့မောင်စိန်းတို့ကစဉ်းစားမိမာတွေကလည်းသဘောကျအေးငါလည်းသဘောမျှအားလုံးသဘောတူ
ye lu de atwa sa chauk so da ma lu bu ko tan bo go ko ko rai ga saung thain da lu tan bo be ni nyin lo shin ho bak ga man ga phyin alaga ni si sin to bo han cha twa do ma bo ai lo cha raw le mong wa ma khan chin ne ye thain yin ngauk do ji a khan da ne mong phabe ye si sin to wa go man ga a chaung ya lai ma myo do mong phit ma khan nai man a di ba le ye myin go chaung sa de ga le ya la bo be bang sain ne nu lo wa le hma de daimae ni gaisa ti tha lo shat de the ma ye yan gung yauk bi ta khaw taw ma ma la ye sha bu mo wa thong san dai kaot de bong le ne ma la ye sha bu nyan na ma tha da be phit ne sha ma ne sha sha so bi ta na ni lai da a pha mo ta na ya mae au sa ba lo bae gung ta na ni ya le he ko wa ain shin ae de la da go yain pya ni de au sa chauk ga myauk pe ni ya ma la mi mong no jet jet swa a pha go le sa ga la ka ho kaung le tu mi ba ne ᱛᱤᱛᱩ ᱥᱤᱢᱟᱱ ᱫᱮᱞᱚ ᱢᱭᱟ ᱪᱟᱝ ᱴᱟᱯ ᱯᱚ ᱞᱟ ᱨᱮ ᱠᱷᱟ ᱯᱟᱞᱮ ᱡᱮ ᱢᱤᱝᱜᱟ ᱢᱭᱟ ᱴᱮᱡ ᱤᱧ ᱧᱤ ᱥᱟᱣᱱᱤ ᱧᱮ ᱥᱟᱣ ᱛᱷᱚ ᱱᱤᱭᱟ ᱱᱮ ᱵᱮ ᱥᱟᱭ ᱥᱤᱱ ᱭᱟ ᱢᱟ ᱛᱩᱠ ᱢᱭᱟ ᱥᱤᱱ ᱡᱟ ᱢᱤ ᱵᱚᱱ ᱭᱟ ᱨᱮ ᱛᱷᱮᱢᱟ ᱭᱮ ᱟ ᱥᱟᱣ ᱪᱟᱝ ᱫᱟ ᱵᱮ ᱫᱮ ᱵᱮ ᱭᱟ ᱡᱮ ᱥᱩ ᱵᱤ ᱠᱷᱩᱭ ᱵᱟᱱ ᱱᱤ ᱜᱮ ᱥᱟᱨᱟ ᱞᱟ ᱵᱮᱱ ᱵᱤ ᱱᱤ ᱜᱮ ᱥᱟᱨᱟ ᱫᱮᱞᱚ ᱢᱭᱟ ᱱᱮ ᱡᱚᱡᱤ ᱢᱚᱝ ᱴᱤ ᱱᱤ ᱭᱮ ᱞᱩ ᱠᱚ ᱵᱟ ᱠᱟᱭ ᱥᱟ ᱱᱮ ᱜᱤᱭᱩ ᱱᱟ ᱨᱮ ᱫᱨᱮᱥᱟ ᱛᱚᱱ ᱥᱤ ᱱᱤᱭᱟ ᱵᱟ ᱫᱨᱮ ᱞᱮ ᱛᱮ ᱜᱮ ᱥᱩ ᱢᱚᱝ ᱞᱚ ᱢᱭᱚ ᱪᱷᱮᱱ ᱱᱮ ᱥᱩ ᱴᱮ ᱨᱟ ᱢᱭᱚ ᱯᱚ ᱪᱷᱮ ᱪᱟ ᱭᱟ ᱢᱟ ᱢᱚᱝ ᱚ ᱛᱟᱱᱟ ᱭᱟ ᱢᱟ ᱦᱚ ᱫᱮ ᱞᱮ ᱢᱚᱝ ᱠᱩ ᱥᱮ ᱧᱤᱱ ᱱᱤ ᱭᱮ ᱢᱚ ᱦᱚ ᱵᱟ ᱞᱟ ᱢᱚᱝ ᱚ ᱛᱟᱱᱟ ᱵᱚ nga mi le tana ba de tuk khmya yi za tana le ma shi khle lo ni sha ra aku sit sa ya ma ko nyin sha de tana sia le myan na le ko ngai ni sha ra ai lo byo ba la phwa ye man ko ba tana ni tu a phwa ye mi le ma hou be ne mo wa sai nyin nyin ne nei ja yin sai kaot de bong le ne byo do a phwa de chet twe khne ji de naw do a shop pe me bo ma paw saw be lu ji ri ya kaung da si man da nga ru wa be nyi ko dukkha twe ne po ni ya ja lo ไอ้หลูง้าวเสร็จๆပြောတော့မုံကနှစ်တစ်ချက်ညစ်ပြင်းနေထမင်းအထက်စင်စားနဲ့နှာခေါင်းကိုခလေးလိုပဲတုပ်ပစ်ကမန်အဖြစ်မုံကိုကြည့်ရပုံတော့မပေါ့ไอ้หลูတစ်ဖက်သားကိုအပြစ်ဖို့နေတော့ဩညီကောသူ့ကိုကြည့်ရနေလို့လားไอ้หลูအဖွာဓာတ်ခနဲ့မေးလိုက်တော့မုံကအဖွာကိုဘာမှစမပြောတော့ပဲကတော့တယ်တဘောကမုံညာအရာဝင်တော့မယ်ဆိုတဲ့တဘောမျက်နှာလေးကမှုန်တိတ်တယ်အဖွာကိုမကတော့ပဲလဲမအိတ်အခုမုံဘက်ကအဖွားတစ်စက်မှမပါပဲရှိနေတော့မုံကတေးသာတေးလိုက်ချင်တော့တဲ့အဖြစ်မုံတော့လဲတေးလိုက်ချင်တာပဲအဟုတ်အဲ့လိုမြေစာကိုတစ်ချက်တော့ပြောတော့အဖွားတပြင်းကုန်းကိုရှိုက်တယ်ဒီလောက်ကလေးစံတဲ့ဒီမြေတကောင်ကိုအဖွားတစ်စက်မှစိတ်မချเจ้าမတရားရောက်တဲ့ရည်စားတဲ့နယ်ဖြစ်တော့ရှင်အခက်လူချမ်းသာသားသမီးဆိုကတိုက်တူးကျင်တာမျိုးနဲ့ကျုံလို့ရှင်အခက်မုံဆိုတာကလည်းဘာမှလူသဘောကိုသိတာမဟုတ်အဲ့မှာကလေးလိုပဲနေတဲ့မုံเจ้าเนี่ยไอ้ไอ้เนี่ยเจ้าตังเงินจีนเนี่ยซื้อไว้ถั่วได้กาถั่วดาเว้ยสิเกมิชวยมงถะญนาตั้วติพี่ไอ้ไอ้มาเว้ยสาแล้วไม่เจ็บปูอฉินทุกฤเลยซ่ามั้ยเจ้าอย่างเยแก้มงฤซ่ามั้ยจีมงสนะปะมงปะนี้เอ้พยาတော့งาမဟုတ်ဘူးညီပဲซ่าจินาซ่าซีกันปุบีซีเนช่องตะเปียนเนี่ยโทไข่มางาก็บ่หมักเลยပြောติโลตะเกเล่ลงแม่พัวမုံမစိတ်တလက်တက်ကြလျက်ထိုင်ရနေထတယ်ခြေရွေ့ဟာလေးတွတ်တွတ်နေနိုင်တယ်ခေါင်းကိုလည်းကြောလေဝဲနေတဲ့ဆန်ွယ်လေးတွေဖြတ်ထားတော့ကုတ်ပြစ်သေးပါပဲជីជីကြကြသူ့ကိုဒီမှာဘသူကနေစင်ကြတာကြလို့သူမနေခြင်းလို့ပဲအဆောင်မှာတောင်းနေရကြလို့မုံကစေနာကြလေခန်းလေးပဲပွားစီပွားစီရွတ်လျက်မုံထွက်သွားတော့ခန်းစည်းစာမိုးသားနုနုပြလွင်လေးဟာတနက်နက်ခါပြီးတော့ကျန်းခဲ့တယ်
อ่ะพ่อรอเตียวแท้เปียงจังแกดีบาเบ้มะหุเตวูเลยกว่างาตะบ้อมะจ่าล่ะไอ้ดิปิสิริอะซ้อมะคันไหนลูกตู้ก็ละคันเสร็จๆไปละยามเลยสู่ล่ะเบ้พี่รอไอ้หลุมะผิดฉิงมะเสร็จๆฉิงปิสิริตะว่าซ้อมคันยามเลยสู่เปียนยอถ้าเป๋ห่มมะเลยกว่าแม่เปียวเนี่ยเด้อเหมียเบ้มากะละไทม์มาจิตะเพ็ดติงตะเพ็ดฉะบงเนี่ยทายยินเนี่ยอ๋อหน้าถองนี่เด้ ชวยจาเสบอไลตัวหาอังวยตะลุนะชิเนเซสุเจจายเวเนฉีบะซูโกคัตตะโดวะทาเลยคอมพะนะโกกะละทานชิตะมันตะลิงอะเคเนยามาฉิตะลุฉุทาเลยฉิตะลุณีแดตะมะปัญญาชิไกเลอะยังโกพั้นเนบาเดเมนซองมาดาอ่อกว่ามีบะรีเลซเวฟแฟชั่นจีผิดเนเดนะลุงยอกาโรตีรุยอกาโรบารุบ่อกว่าปูมะซูยะอองสึกแท้นตองกาวเนเปโบซอเรละฮ้องกะนิสนิดโซจีโกชิเดเทนลุ สนิทเนี่ยตาตะมี้ก็ไอ้หนองฉาไปแม้ตะบ้อเว้ဖြစ်နေတယ်ငါတော့ဒီလိုပဲသဘောပိုက်တယ်မြင်းဆောင်ပြောတော့ဘေးကပြိတ္တလုံနေတဲ့ကြီးစင်ကကောင်းကြီးပြတယ်ဟုတ်တယ်ကွာအဲ့လိုမျိုးဖြစ်မဲ့သဘောပဲငါတဲ့ဒီနဲ့မမီတို့ဒီလိုမျိုးစီမံကောင်းပါအရေးတဲ့စိတ်ကိုရင်နေတဲ့ကြီးစင်ကိုကြည့်ပြီးတော့စိတ်ပြက်လက်ပြက်ကြီးပဲသူကြည့်မလဲရပါတယ်ငါဖတ်ဖူးတဲ့စာတအုပ်မှာဘာတွေရလဲဆို
ပြီးတော့စာအုပ်ဟောင်းတွေအဖုံးမရှိတာတွေရစားဆက်ရှာဖို့ပဲဝယ်လာတယ်ပြီးတော့ဂရင်ဘောပလက်အိတ်ခြေတော်တစ်ဖက်ကိုဒူဘောထောင်းတစ်ဖက်ကိုဒူဘောချိတ်တင်ကဖတ်ပြီးပြီးရင်စကားဝိုင်းတွေမှာလေးတန်းကြကြနဲ့စာတန်းပေးတန်းတွေညံ့ညံ့ပြောတတ်တဲ့အဖြစ်အခန့်ရှိကော်ရတာမှာရေဖလားပလက်စတစ်ခွက်ပန်းရံကိုကန်ပြီးတော့ရေချိုးကန်နေပြန်လာတဲ့စောစောကပြုံးပြီးရက်ကြည့်လာတာမို့စကားကိုမဆက်သေးပ
아 카마. 망가 로 띠아오 테 칸고 야레. 라게 메레나 타. 따바고 고보 로아 덴 리에 예수 꽌자 바소 네. 조조 칸 네 윈라 뱌 네. 타인 지야 가 가딘 베 시로 라 모. 가딘 마 타인 네. 시 타레 로바 페나 고 시시 니 니 쵸비 마. 가딘 타 마. 치 뱌 쳬 비로 타인 네. 나 페 푸레 사 오 마 과. 잉글리 사 수 소 바 수. 에이 데 마 바 바 다 레 소 로. เบนี่เนี่ยมะซูไอ้หนองปุไล่ป่ะเนี่ยจี้ย่าดาดีกองกฤษณ์မျိုးโหมาแล้วจုံมุจ๋าแท้เนี่ยไอ้เนออมะปี้ได้บุกว่ะบาเลซอรอซอซอกะสกาเบนี่เนี่ยมะซูไอ้หนองปุไล่ป่ะษณีกองย่าเองเต็นเปียวชวนย่าแม้ဖြစ်ล้วยษณีซูย่าแล้วရှင်เต็นหาอภิธรรมเสียจี้ตะหยอดผิดล่ะแม้เนี่ยเอ้อล่ะจองบะลောက်ที่มาตาไล่นาบ่กองไล่ป่ะตะเลยแม้อ่ะใส่เนเนเนี่ยเมียนซองโกจี้ไก่อะลงอ่ะเลยแม่งโกเปียงซี้ซี้เนี่ย တက်ညီလက်ညီကြည်ကြသည်ပါပဲမင်းဆောင်ကဆေးလိုက်တို့ကိုကတ်သက်ဖွာနေရကနေတစ်ချက်ဟက်ခနဲ့ကြီးတယ်အဲ့တော့ဘာဖြစ်လဲကွာမင်းအဲ့ဒီကောင်မလေးဘသူမှုံအဲမှုံမှုံနဲ့လက်ထပ်ယူလိုက်ရင်ပြောရင်လဲပြောမယ်မပြောရလဲဘာကြီးလဲအဘိဓမ္မာဆရာကြီးဖြစ်ရနဲတဲ့ကုတူလားပြောပြီးတော့ကိုယ်စကားကိုအပြတ်ထောက်ခံတယ်လို့တယောက်တည်းတဟေးဟေးနဲ့ကြီးနေတယ်မင်းပြောတဲ့အတိုင်းဆိုရင် သူကညင်တော့တမျိုးပေါ့မင်းကညင်တော့အဲတမျိုးဖြစ်သွားပြန်ရောစင်ညင်ညင်နဲ့အခန်းထဲပြန်ရောက်ခိုင်းကိုရိုက်တာမှာဆေးလိုက်တို့တို့နဲ့လမ်းတလားနေတဲ့မြင်းဆောင်ကအခန်းထဲရောက်လာခိုင်းမှာဖွင့်ပြောညင်းမိသည်မြမောင်းထူတာထက်ဆိုးနေတဲ့အဖြစ်ဖေဖေနဲ့မေမေကလည်းအဲ့ဒီရေမုပ်ဆိုတဲ့ကောင်မလေးနဲ့အရန်သဘောတူနေကိုကလည်းမကြိုက်အခုလိုလွတ်လပ်စွာနေရတာကိုသူပိုနှက်သက်တယ်အခုကြတော့တအုပ်စုပေါင်း
ha phe phe sha tha de season nga a tou ma cha lo tu nya pe lai ya ro ba phe ma le kwa ma pe nai au tu le ma that nai bu pya taung so a pyo de man ko chi pi do zo zo ga ye ti ti tbo paw sa pyu la bi oh me wo me ma yu kha ni lo la zo zo a pyo pi do gao de che nai de ba chaung nai man le ma ti ba ma le ma pyo oh tu a yau so lo la now ma gao nai chin ye tbo ko saung de me khon ga thwa cha la de Jebubu Atafuli Sabin Tuga Nakon Jaro Bani Rezozo Nesi Jarole Mede Nenagaro Kaline Pudure Tangero Amine Nyame Ami Bido Puitang Amiago Tomia Bogu Pse Yashi Tari Ami Jogaro Masuba Mamches in Kaima Nenanule Nimola Dodane
bian swa ke ba de mong ye bong ye klei ko mye yaung mi de nyat khong le ga thu the na maung ga kha kong kong shi de nyat taung thu le ye shi sin ni de atwin nyat long le le ga wine set yi le ni di ba bae na dan le sin ni le ye nak khan le ya le pi phu phu le ba dai me tu yin ne ma sait mo win sa mi ba ga pe sa ra su ra tha pat san ma yo jin ywe yu ya ra myo ji ja lo yin ne ma aung jin ne dilo ga pwe de nge nga shin pya me tu ko tu ain ga sit sat pe pu si man ne a ra tu lo phai ya tat ya ra me so ro tu ba me ne me me ya pyo pya ti pe de ka ban le ne tu lo wa ta zain ni lo ro ma hout bu hout de no nga pyo pya de au sa so so min pyo pya de a tai me pyo pya ni yin ga man ko hle pyo ni ya mo so so ga sait le ma chi so ba tu wa nyin ni lo pyan me ni ya le tu nyin ni ya be au sa pyan me ma ni ne mawk yin tu nyin le me ไอ้ ဒီ ခါကြမှာသူ့ကိုပြန်မေးအဲ့လိုပြောတော့မြေအောင်တစ်ချက်ရည်တယ်အဲ့ဒါကွာသူကအဲ့ဒီကောင်မလေးရဲ့အိမ်ကကျောင်းတက်ဖို့ကိစ္စသူမိဘကစီမံတာသူကရှက်တယ်ဆိုပြီးတော့အဆောင်မှာပဲနေတယ်သူမိဘတွေမှားတယ်လို့လဲအဲ့ဒီအိမ်ကိုသွားတာမျိုးမလုပ်ခဲ့ဘူးငါတို့အုပ်စုနဲ့ပျော်ပျော်ကြီးဒီမှာရှိနေရအဲမနေ့ကသူမိဘများဖလိုက်နဲ့ဂျန်ကိုရောက်လာကြတယ်အဲ့ဒီအိမ်ကိုသူသွားမလဲတာလဲသိသွားတယ်
go ba. Tu be phi ya da bo. Le da la so ro no bo. So so ga be man pyo pya tha da mu. Ti tha ya da mya ma chwe ma chan pyo pya ni de mye aung go ta lo ya ma ma hout da ti da mu. Ta ma ni do. Man ga sai nyin nyin ne. Secret ta lai go sa ji sa wet tha ma shi de bu de ga ni yu phwa lo. Ji sen ga bu go lan lan ne. Let the go yaut do. Bu gon be chan do da mu.nga mya amai tin tama ja nya be ai lo pyo do badu wa jan ti de pyo nya ja lo ai lo zo zo ga win phi de ji sin ga pa so ja de lait the tha de kon ya go plastic aing ngale the ga thau nya myin do chet chin le dan pyaung le ye tawet khwe kwa ai lo kon ya de de le go a ma na dan tawet wi su khwe ni yo ji sin de chet ji bi ma ba zat phin tawet kai bi do tawet go kan bi de zo zo ga kon ya go ya da khan bi do wa ni ngaSali kwa mei ousa ka bhaa phe niya le. Lolo ze di khan ne maa bhangli ne cigarette to konya do gudtien bhi le taan yao yin po kao me tino boi yao phaa ye. Pyo ra u jaro naa ma thabu angya zi ne bhiro. Ae lup chan ngao dey. Nao to maa. Ae ra kwa tu ae di kao maa leo nye si zin dewa bhi ya me. Ae ra lu jiri ka ho do wa tu do na tuwe lao ne thou si thu re ajwe.桂林松露店原来呀，他跑都是干表，哎，格里贝他家哪里？俺天表演呢，都是那个没那么对，你也查查见喽。阿苦喽，都阿家干表来，偏哪里了没得？哎，刘表喽，没得车对开那偏得，面上表来偏哪里呗？明年阿阿家干的都偏哪里呗哩？妹妹阿表喽，格里说啊，对呀哩嘞。哎，刘的车妹阿表喽，哎，阿拉来偏哪哪呗？မတိရအကြောင်းကိုစဉ်းစားတဲ့အခါမှာဘာပဲတွေးမိတွေးမိဖြစ်နိုင်တယ်လို့ပဲနားလည်ထားလိုက်တာအမှန်ဆုံးပဲလောလောဆယ်မှာတော့အဘိဓမ္မာဆရာဘုံဖမ်းနေတာကမြင့်ဆောင်ဖြစ်နေတယ်မင်းတကယ်တော့မကြိုက်ဘူးဆိုတာမြင့်ဆောင်ကမေးတော့မန်းအကောင်းချင်းလေးတကယ်ဗျာဒီလိုမုံနဲ့အကြက်ကင်ပေးစားတာမျိုးကိုပုံမကြိုက်သေးဒါဆိုညင်းအောင်လို့ပေါ့အဲ့ဒီဘသူမုံအဲမုံမုံကညင်းအောင်လို့ပေါ့အလဲလဲမကြိုက်ဘူးလဲပြောသေးအဖျားလေးများဆွတ်လို့မုံနေစစောကကွန်တရွေတန်နဲ့ပြောရည်တယ်ဗဇက်ထဲမှာကွန်ထွေးတွေကလုံထွေးနေတယ်နောက်တော့အလုံးကိုမျိုးချပြလိုက်တာမြင်တာမို့အစားတော့ပြအောင်မလုပ်နဲ့ကွာအဲ့လိုမြင်းဆောင်ကနှလုံးနာတယ်လို့ပြောတော့ကွန်ဘတ်တွေဝါနေရင်ကနေစစောကရည်နေသေးပါပဲသူကညင်းရင်မင်းကိစ္စပြက်ပြီမင်းညင်းတာလည်းမဟုတ်တော့ပြက်ကြရောမင်းလည်းစစက်စရာမလိုဘူးလက်လက်ထက်စရာမလိုဘူးပြက်ကြရောအဲ့ဒါကြောင့် तू မကြိုက်တာတွေကြီးပဲမင်းလို့ပေါ့ तू စိတ်ပြတ်တော့မင်းကိုညင်းရောညင်းတော့ပြက်ကြရောကြီးစင်ကအဆုံးသက်ပြီးတော့ဟက်ခနဲ့တစ်ချက်ရည်တယ်ကြည့်ရတာဒီကောင်ဘိုင်းကြနေပြီရှင်နဲ့ပတ်စံပြက်တာကိုတစ်စစ်တစောင်းပြောနေတဲ့သဘောကိုစောင့်နေကွစောစောမင်းပတ်စံလက်ကြံကိုတစ်ချာသိမ့်ဖို့လိုပြီငါစီအထိုင်းပိုကောင်းမယ်တင်တယ်အဲ့လိုစောစောကိုကြီးစင်ကတတိပေးတယ်လို့ပြောတော့ရည်နေတဲ့ရည်လက်စာပါစက်ကြီးပိတ်ကြသွားသည်မှာမြင့်ဆောင်ပါဒါပေမဲ့ဘာမှဆက်မပြောသေးပဲ
ซอซอกะซกาโกเบอะชิงยะซวาเสร็จเด้แม่มาเรียตรุตะมี้ซาบัวมาซอยิงเพียงยอกจ้าฤกูจินาปะเลยกว่ามาเนกาวเยลาซาฤอะยังไม่จินแน่เนาะเยชูรากะยูซายอัมมะลีปูไลตะมาฮ้อละทะไลจ่ายอบาผิดแต่มาเลยตรุละทะไลแต่ละทะซาจกกูตะยงเวนายซากวนปาเมฉะไปไลตะโลเบเลงโกนายโนราเบหิอ๋อละซะตะตอลูเปียวมาเด้แม่มายาบุชารากู ဘယ်တော့ကွဲသွားလဲကြည်စင်ကမေးခိုင်ဖွေခနဲ့ဖြစ်သွားရလေဟွာလွဲစီဖဲစီဘယ်နဲ့ဂျင်မအုံးမချိုလာပြောရတော့ဘယ်ကွဲရမှာလဲအော်မကွဲဘူးပေါ့ဒါဆိုမရနဲ့သားတို့မာကြရလားကြည်စင်ကဇပူအုပ်ပြီးတော့ငါအမဝန်ွယ်သူ့ယောက်ျားကိုနိုင်စားတော့မျက်မြင်မို့လို့ဒီကောင်ကိုတတိပေးတာကွာငါကြီးစားတော့မရှိတဲ့လူပြောအကောင်စားမင်းညီမကြမှာငါကြိုက်မှာဝမ်းတလိုက်တာရောက်ဖရဲ့ငါညီမကမျက်စီလေးမဆိုသလောက်
ไม่เนี่ยแต่ยังรู้เลยส่วนงาตัวผมยาวอะไรไอ้เล็บเจ้าไก่มาแค่เนี่ยยีดันเลื่อนขึ้นแบบเจ้าเนี่ยเส้นยาจ้ากันเนี่ยแม่น้ำมายิ้มมีเล็บเช็ดถ้าสูดเลยบ้านเนี่ยตัวมันใจดารีกูเส้นยาเอาลูกตัวเนี่ยโอ้เสียใจละทลายยามากูจะเอาลูกทำไมเนี่ยยังเจริญรู้สึกรักกูหรอไม่ต้องยอมพี่ยามเลยถ้าเจ้าตัวกูช่วยช่วยตัวตาเนี่ยสักเส้นเนี่ยพ่อเนี่ยเปรียบรู้ชุดของงาจีดูเช่นเนี่ยอับเจ้าเกินเนี่ยยามเลย บาเบ็บเบ้อะคุณลูกตั้งใจจะต้องงูอะพี่ส่งไทม์เมนต์ลูกพี่มีด่าอะจูรามายุอะคุณสู้ป๊อปป๊อปอยู่เรียดใจสู้แฮมเบนจะนั่งดีเรียดจังงูเบ้จะไล่ดีเรียดพี่อะท้าพี่อยู่เยอะเฉลี่ยสบายกว่าเวลีเนี่ยป๊อปป๊อปสุราอะมีเรียดพี่อยู่ดีเรียดดีเบ้จ้าสู้มองว่าบาลูยามาเลยอยากเข้มเงียบมาทายาไก่มาแกงก็ยิ่งจะอิมยานดีดีบ้าเบ้เอ็งยังเป็นก้าวสองยิ่งมองมา จีเน่ผมอยู่ที่ไหนนอนรำมูอพยพส่งกูป้าป้าไล่ยานเนี่ยช่วยช่วยอีกูไปอากูจะจีเน่ยังพูดยังจบยาไม่ยังจ้างยาเลยอากูรอป้าป้ากับอาจารย์ในบาริเวนไปไหนบีจ้ารอเนี่ยตัวบลูคอร์ดเลสุราอย่างที่ทำมาเพื่อมาเป็นอะไรขอเลยตัวพี่องค์ซีเน่ไม่รำมูมองแก้ขัดรูดจะเช็ดยาดีเลยป้าป้ากับใส่ชายรำมาหูน่าเชื่อหน้าเนี่ยมาบลูมามาโคจะไม่พิจารณ์เลย ไอ้ลูกยันนั่นเลยโอบีบอยู่รอไล่ยานเนี่ยช่วยช่วยอีดูแข่งเงี้ยที่จ่าเลยเนี่ยทายมีอ่ะมองเดียวเสียใจเลยอยากโดนเชื่อมาแล้วไม่ดีแต่เงี้ยเช่นเจนจะเอาอยู่ยาแบบไปยามากูเจเน่มามาก้าป้าป้าไล่ยานเนี่ยช่วยช่วยอีดูมาเอี้ยสองตุ้มยาบ้าเนี่ยมาจังหวะจะจ่ารำมูมองเองกูไปอากูเนี่ยจ่าอะไรแม่อากูเนี่ยจ่าอะไรกันแม่มองเองมาเสน่ห์จะเนี่ยกูเนี่ยสวยทำไมเอาอยู่ยาเลย ใจยังมาเลยสาบุอาสามเจ้าใจมาปลาเล่นด้วยเนี่ยอาจจะเอาเรื่อยจวบเช่นพี่เจ้าเดินอะไรเลยปีรอมองสิทธากังวลเลยเนี่ยยกโชว์อะไรเจ้าเลยอาชีพดูใจอะไรแม่มองกูแต่ยังเสียงชี้ใจเลยอาคุเลยมองการสั่งเนี่ยกูจวบปีรออาพอลุสั่งปีนี่จ้ากันอาสามมาเจ้าพี่เจ้าเดินมาอืมอะไรก็ไอ้ลูกเจ้าพี่ดามากังบุน่ากูเจ้ามาพี่เนี่ยไล่เดินเลยไอ้ลูกเนี่ยมากะ นับพลูจีรุชิสวยปุ่ดรีทายาเมกิซาเบจันนารีโกโรบาลูยาเมสุรางาติชาเซนซาบิมันนิ่งอุบจับจามีงามยิ่งบุจินไลดาเฮอะฮุไลบิอาบิโรมัวซิดูรุเนเตจีเจเดมแม่เฮเนเมเนไลบะตู้เอรีเนเมปีทารากาแองเกซีเนเอรีนูรุกาลีตู้ตากูบัวมาอาเบนจูเนยินซังเยเรตบะกูซาวนาเรมงบิโรช่วยช่วยอีกาเยลงลีปิกลาปิกลาเน เฮ้อะไรนี่ดิเลยไอ้ลูกไอ้ออดันลีเนี่ยมีรองาเปียวท่าดาเบ้เอ็งแกเส้นเอามีด้าซูเน่อพยพไปเปียวเอ็งยังโอเชนี่จ้าเราไปอุซ่างานเนี่ยตัวเนี่ยดามยังจอมเตจ้าตีบาร์เอ็งยังจอดเตยอะคุลูเจมิวงาเปียวอารมณ์เลยไปซะกูเล็กขันเลยยาร์ดูแบบเช่นนี้มาไอ้ลูกป้าป้าเปียวรอคลีดีโนเบ้วันยี่ไรจ้าตีบาร์เบ้มองด้าไล่มีนายจ้าอาเลงกูขัดดีดีเลยจีนี่ยาร์เอฟซี เอ็มเอ่อดอมันแต่จีกุ้งลาบานเนี่ยโตกุ้งมันก็เริ่มมีบุญยาดีบ่าวที่ก้ามาช่วยมันก็เพี้ยนี่ลุงก็เต้าเนี่ยไปป้าป้าพี่อยู่นี่รอมองก้าสิเลนยี่เลี่ยนี่อยู่เวลาเองอ่ะนี่ดูว่าปาร์ตี้ดูเลยงาสิสิเอ็นี่ยาระงาสูไอ้ลูกเราเก่งเขาไม่เจ้าไอ้ลูกยันนารีเมจเลียพี่ลาลีเอ็งจะไล่โตอาลุงตนาตัวยากะงาลูกอาลุงวันจะปีบ้าไหมฮะที่กังบดู
냐오, 꼬냐오지. 에, 맘마. 에디 맘고, 판 럭비비, 쾌비비. 밤말레. 내 맥어, 뻑뻑래. 톰뻑래, 뻑뻑. 호디, 호디, 아빠타. 레러제로. 호호, 냐냐, 아시아래, 앱치. 뭐예, 쟤네마, 안행에, 아달라야디 바벨리. 레러제, 또 톰뻑다고, 앱치. 마쿠아지데, 타민 코테비. 아카네, 데라예. 레퍼도 비 타민 코사라예. 시블링아사, 단디라래, 테포에 타라예. 두냐몽뢰뛰어샤사라예아캔버스레레다예에냐냐자예앵나다친나이에니엘리고아므라네노노비로아포라이로카이나예라이냐가레창루리레창비레창탕탕비뿅니데먀투드이가레타오칸예차오차치비나우차레제비도아예레세장비비제네차드이가레창레라이예비메에루레창탕꾸니고조덴찌냐타니네 싸우지면나봐마비싸리비안뉘래소소비하우니래다예하우니래다소라에이데카아따묘소네초보라래아딴고소로바래에이로벼로빠빠미야나뽕사비라비대게래마호다마바호다지모뺀니노래야나이나마호코네차시비똥자잔디래니래세장비보벼라바여러세에이리코네차네베나타라오메에이로통바우다묘피네래뽀뽀옵시 มาดาเสียกงจุท้าบาเบยกวยไอ้โหลไล่มาเจอรอปอปอกดีโลบาเบตอได้ลุมะเจบิมะนาลุตปอดาเบมะกองเปียวเจนจาดาเบไดเมติเดมะหุล่ะปอปอรูอ่ะตุญะนะเมเผ็ดเจนละอ๋อนะเมตะนี่ลุรอเผ็ดเนียกอเบจีนุเจนน่ะเนี่ยชีบาสิรอคนละไล่บาหมองเยไอ้โหลเมนากอเปียงเนี่ยมงบักกูจีเปียวไกมา လေးလေးမောင်းလာတဲ့ဟိုနာကားဖြူလေးကိုလှမ်းမြလိုက်ရတာမို့ကဲကဲညာကြရင်ငါတေချာစဉ်းစားပြီးတော့အချက်လက်နဲ့တကွာအုံပေးပါဖြစ်မှတ်ထားမယ်အဲ့လိုပြောတာမို့မုံကလွယ်ကလေးကိုလွယ်ပြီးတော့ထားရလိုက်တယ်ဗာမေဆွေချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးသူမဟူရလွိုက်ကိုရဲ့လာမင်းနေကလူလို့အမြင်ရတယ်စိတ်ဝင်စားပွဲဇလန်လေးရဲ့အပိုင်း၁ကိုတင်ဆက်ပေးခဲ့တာပဲဖြစ
ညစီအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပြီးတော့ဆန္ဒနဲ့ဘဝထပ်တူကြနိုင်ကြပါစေခင်ဗျာ